မော်တော်ကားသွင်းမိုင်းလေသာကွန်ဒက်ဘုံနဲ့ CRN ကိုပြုပြင်အကြောင်းပြောင်းကာကွယ်ဆင်းသိမ်းတာတွေကို ISO 9001လက်မှတ်ရနိုင်ငံတကာအသိမီနည်းပညာတွေနဲ့အတူအကောင်းဆုံးဝန်ဆောင်မှုတွေကို Gala Glow International မြန်မာ Service Center ကပေးနေပါပြီ India တန်ယုံဟာလက်တလုံးမှာအိန္ဒိယပွဲတော်ဖြစ်သူတို့ရင်ကျွေးမှုနဲ့ပတ်သက်တဲ့ပွဲတော်တွေကိုဇက်တိုက်ပြုလုပ်နေပါတယ်။မူဟန်တွယ်လအိန္ဒိယအကဖျော်ဖြေပွဲကလည်းဒီလိုအိန္ဒိယရင်ကျွေးမှုပွဲတော်တွေကတစ်ခုပဲဖြစ်ပါတယ်။မြန်မာပြည်သက်တွေအတွက်အဓိကရည်ရွယ်တဲ့ဒီပွဲမှာအိန္ဒိယရင်ကျေးမှုကိုကိုးစားပြုနိုင်မယ့်အကပုံစံ6မျိုးကိုကပြခဲ့ကြတဲ့အကြောင်းအကအဖွဲ့ခေါင်းဆောင်ကပြောပြပါတယ် Well partly by I mean Indian culture is very very vast ကျွန်တော်တို့ရဲ့အကကိုကြည့်ပြီးမြန်မာပြည်သက်တွေသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်အိန္ဒိယရင်ကျေးမှုဆိုတာကအရန်ကိုကြဲပြတ်ပါတယ်ဒီအကတွေဟာအိန္ဒိယနိုင်ငံရဲ့ယဉ်ကျေးမှုအားလုံးကိုကိုးစားမပြုနိုင်ပေမဲ့ယဉ်ကျေးမှုတစ်စိတ်တစ်စေသားကိုတော့ပြည်သက်တွေတီးရမှာပါ။အိန္ဒိယတန်ယုံကဥဆောင်ပြုလုပ်တဲ့ယဉ်ကျေးမှုဆိုင်ရာပွဲတွေဟာအိန္ဒိယယဉ်ကျေးမှုနဲ့ပတ်သက်တဲ့ခေတ်ပြန်ရုပ်သေးပြပွဲ၊ဟီတာပွဲ၊ကာပွဲတွေဇက်တိုက်ပြုလုပ်ခဲ့သလိုအောင်မြင်မှုတွေလည်းရခဲ့ကြပါတယ်။အကသမား၁၁ယောက်မြန်မြန်ဆိုင်ဆိုင်ဖျော်ဖြေခဲ့ကြတဲ့ဒီပွဲကိုနိုင်ငံတကာတန်အမတ်တွေပါဝင်အိန္ဒိယယဉ်ကျေးမှုကိုစိတ်ဝင်စားတဲ့ပရိသတ်တွေအများကြီးဆက်ရောက်ခဲ့ပါတယ်။ဒီလိုပွဲတွေဟာမြန်မာအိန္ဒိယနှစ်နိုင်ငံအတွက်ယဉ်ကျေးမှုတွေအပြန်အလှန်သိရှိစေဖို့ရည်ရွယ်ကျင်းပခဲ့ကြတာဖြစ်ပါတယ်။ It's a international cultural exchange program. We keep having it with different countries just to promote not only in India. ငွေကမှာကပြတဲ့ပွဲတွေမှာလည်းအိန္ဒိယယဉ်ကျေးမှုကိုအားပေးခဲ့ကြပါတယ်။ Culture Exchange Program ရအိန္ဒိယယဉ်ကျေးမှုကိုမြင့်တင်ရုံသာမဟုတ်ဘဲအခြားယဉ်ကျေးမှုတွေကိုပါလေးလာခဲ့ရပါတယ်ဒီပွဲဟာအိန္ဒိယယဉ်ကျေးမှုနဲ့မြန်မာယဉ်ကျေးမှုကိုပေါင်းကူးစေမဲ့ပွဲတစ်ပွဲလည်းဖြစ်ပါတယ်